အွနုပညာရှင်တအူးဖြစ်တဲ့ဟန်ဒီကယခုလက်တလောလူမှုကွန်ရက်စာမျက်နှာမှာနာမည်ကြီးနေတဲ့ရောင်းကန်ငါချစ်စရာကောင်းလေးစီတွားရောက်ခဲ့ပါတဲ့ဟန်ဒီကိုယ်တော်ပိသက်တီကမစ်ပြိုင်ပွဲတွေကတဆင့်တည်လာခဲ့ကြတာပါမစ်မြန်မာ2018ဆုရှင်တအူးဖြစ်ပြီးတော့အွနုပညာလောကတွေကိုဝင်ရောက်လာခဲ့တာပါဒီမှာရဲ့ချစ်စွဲမျက်နှာလေးကြောင့်လည်းအပိတူပိသက်တီများပြားလာခဲ့တာပါမစ်တအူးဖြစ်တယ်လို့လူမှုရေးလုံငန်းတွေမှာလည်းတအားသမျှဆောင်ရွက်နေသူလေးပါ ဟန်ဒီကတော့ဒီအပိုင်းတော့မှကလောမျိုးကိုရောင်းနေကြတာဖြစ်ပြီးကလောကနေပြင်းလှုံ့ဆင်းရွာငံဘက်အရောက်လိုင်းပေါ်မှာ name ကြီးနေတဲ့အမွှေးမြင်ထူနေတဲ့ကလင်းငယ်လေးစီတွားရောက်ခဲ့တာဖြစ်ပါတယ်။ထိုကောင်လေးဟာတကောလုံးအမွှေးမြင်ထူနေပြီးမျက်တောင်ချိန်လေးတွေကြောင်းလူမှုကွန်ရက်30ဓူတီကြမှာ name ကြီးနေတာဖြစ်ပါတယ်။ဟန်ဒီကကလောကနေပြင်းလှုံ့ကိုအဆင်းလမ်းမှာရွာငံမျိုးက တကူလုံးအမွှေးမြင့်တွေနဲ့ချစ်စရာကောင်းတဲ့တနစ်ရှလာရွယ်မောင်ထင်ရှောင်းလေးစီသွားလေပြီးလမ်းပေါ်မှာຫມို့တွဲတွေရောင်းနေတဲ့အဖွားတွေကိုဝန်းနှုတ်ဆက်လို့ဒီမရဲ့ Facebook စာမျက်နှာမှာရေးထားရင်မောင်ထင်ရှောင်းအနေနဲ့တူတွေ့ရထားတဲ့ဓာတ်ပုံလေးတွေကိုတင်ထားတာပဲဖြစ်ပါတယ်။ဒီလိုစိတ်ဝင်စားကြအကြောင်းအရာတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားနိုင်ပါမယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ။